အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ခံဦးချက်ကိုဒီနေ့တူညီတဲ့လမ်းကြောင်းပေါ်ရှောင်းနေတဲ့ပြည်သူချစ်တော်အမှုပညာညီအမနှုတ်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရေရုပ်ရှင်လောကမှာအောင်မြင်ကြောကြပြီးတော့ပျော်ရွှင်ပွဲအိမ်တော်ရေးကိုပိုင်ဆိုင်ထားတဲ့မင်းသမီးချောပိုင်ဖြိုးသူကိုတည်ကြမယ်လို့ထင်ပါတယ်။ရုပ်ရှင်ရိုက်ကူးရရင်ကြာရစရုပ်ကိုပြပြန်အောင်တရုတ်ဆောင်းနိုင်တဲ့အပြင်သူမရဲ့စိတ်ဓာတ်အားလည်းအတူယူအားကျစရာကောင်းလာပါတယ်။မင်းသမီးပိုင်ဖြိုးသူဟာတော်လိုင်းရဲ့အတွက်ကြာရတာဝန်ကိုထမ်းဆောင်နေတာပဲဖြစ်ပါတယ်။ဒါကြောင့်လည်းတော်လိုင်းရဲ့အတွက်ပတ်ဝန်းကျင်ဖို့နဲ့သွေးမေးကြစီဖို့ကိုတီသူတွေကိုအစွမ်းကုန်တိုက်တွန်းနေတာလည်းဖြစ်ပါတယ်။တင်းငင်းငင်းကျက်တဲ့အလားပန်းရှင်တဦးဖြစ်ပြီးမြန်မာဝတ်စုံတွေကသာအများဆုံးဝတ်ဆင်လေးရှိတဲ့မြန်မာဝန်တွေနဲ့တရုတ်ဆောင်ညာနီးတွင်ကတော့ပြည်သူတွေနဲ့အတူအမန်တရားဘက်ကနေရဲရဲဝံ့ဝံ့ရက်တည်ခဲ့ကြတာကြောင့်ပရိသတ်တွေကပုံမှုချစ်ခင်ရပြန်ပါတယ်။သူမကတော့စကောင်းစီမှာပုံမှန်905ကတိဖြင့်တရားစွဲဆိုထားကြောင်းလက်ရှိမှာလွတ်မြောက်နေမြေမှာရောက်နေပါတယ်။လုံမြောက်နေမြမှာရောက်ရှိနေတဲ့ပြည်သူချစ်တော်များနေလွင်ဟာစကောင်းစီကိုတွန်းလှန်နိုင်ဖို့အစွမ်းကုန်ကြိုးစားနေတာပေါ့ခင်ဗျာပရိသတ်ကြီးရဲ့ခံယူချက်ကိုသိနေတူညီတဲ့လမ်းကြောင်းတစ်ခုတည်းကိုကိုစီရှောင်းလန်းနေတဲ့အမှုပညာညီမနှုတ်ကိုအားပေးတဲ့ပရိသတ်တွေရှိကြလားခင်ဗျာ